You're decent now. Oh, that beauty, you know, a pupil mask up here. That, the less of Lia, me not need to dog it. Then I did a lawyer, Lila. Two pupil, you just a little poop in here, come on. I'm a lay head. Oh, Billy, that. Just do the math. The meat. เอามีน่ะเล่นดูมีน่ะเล่นดูมีน่ะเอามาป้องเต็มไปแล้วเนี่ยตะมีอ่ะตะมีฮะปี้ฮะปี้ลาอ่ะตะมีฮะปี้ฮะปี้ลาอ่ะฮะปี้ฮะปี้ตะมีทีๆเลยอ่ะเลยมีวิกาเนี่ยตะมีแล้วส่องเลยไปฮะปี้ลาอ่ะไม่เลยเพ่อ๋อมันเล่มันเล่โอ้ป่ะเต้ใช่มันน่ะนึกต่อพันเนี่ยอ่าเนาะมันน่ะลุงเพ่อ๋อเอี้ยแต่เพ่อ๋อดิมาทวายเล่นๆหมกไปแล้วสะเพ่เล่ก็หมกไปแล้วทวายเนี่ยสะเพ่ทวายเล่นๆหมกไปแล้ว ทำไมอ๋อสเปนนี่สเปนหมอกก็ไม่น่าบ้างหมอกเนี่ยเอาจ้ะพี่เลี้ยงอ๋อทวายหมอกไปนี่ล่ะพี่ที่สลอนยောက်นี่ล่ะทีอาลีเนี่ยปิเลียนลีโอมะมะเข็นสุเข็นเบียวเซ่ဆိုတော့มะมะละส่องไปถ่าดาเลยป่ะเนาะไม่น่าไม่น่าเลยไม่ล่ะหมอกป้องเต็มไปแล้วตะเมียหัวสปาหัวเลยนี่อ่ะเลยเนี่ยตูเนี่ยไล่มาสุพี่แล้วตูละส่องปุบไปถ่าดาบ่ามะเข็นเบียวเซ่ก็อเมริกามานี่บาเลยบิเลียนบิเลียนลีโอฉิบพี่แล้วมาบิรู้บิเลียนคนเนี่
ပဲဗီလီယံလေးကိုဘယ်လိုရင်စရမှမသိဘူးဆိုပြီးတော့ချက်လွန်းလို့အမေရိကနေလက်ဆောင်လေးအာဒါပို့ပေးထားတာလေးပဲအင်ကြီးလေးရောချောကလက်လေးရောခလေးအားစေးဗပီးကကိုဝင်အဆောင်အားစေးတွေရောအကုန်လုံးပါပါတယ်သမီးရဲ့ဆက်ကလေးအဆက်လိုက်လေးရောသူ့ဖေကိုလုတ်ပေးနေတာသူ့ဖေအိတ်နေရာကိုမဆွဲခေါ်ပြီးတော့ကြည့်ပါဦးဟိုမှာအင်ကြီးလေးတွေရောအင်ကြီးလေးတွေရောပြလိုက်ပါအောင်ဒီလေးကိုပြီးတော့ဒီနေ့ဒီဇိုင်နာဟောင်းလေးကြော်မျိုးရလဲဗီလီယံလေးကိုအာပေါ့နော်ဒီဒွမ်ဆက်ကလေးလက်ဆောင်ပို့ပေးပါတယ်ဟောပါလိုက်အေးဒွန်ဆက်လေးပြပါတစ်ချက်တော့ထောင်ပြပါမညရိုက်ပြလိုက်မသူစော့နေသူဖိနေအင်ကြီးလေးလှလာလေးမပြဘူးပဲဟောပါလေးဟောပါလေးအေးလေးဘုဘုံဘုံပါလေးပဲပြလိုက်ဒီမှာဒီမှာဒါလေးလက်ဆောင်ကြီးအခုရရှိနေပါတယ်ဒီမှာဒီဒွန်ဆက်ကလေးလက်ဆောင်ပို့ပေးတာပါအာသူဖိကဗီလီယံပြောပြောတော့သူဖိပြောနေပါတယ်ဒွန်တင်းမလို့တဲ့အော်ဒီမှာလက်ဆောင်လေးကိုဗီလီယံကိုယ်တိုင်ပါကင်လေးဖောင်းနေပါတယ်ဒါဟိုပါတော့เนาะဒီဇိုင်းနာမောင်လေးကြော်မျိုးအဲသူ့ဖေကပ်ပြီးတော့မဲမှာဟိုဝင်နေအော်ဖေဟိုဆောင်နေတမီးဒီမှာတူတူပါဘူးတူတူမြိုက်တင်ပါတယ်ပြောလိုက်အောင်လေဒီလေးကအားစရည်လည်းပေးထားတယ်တမီးကို happy လားတဲ့ happy လို့ပြောလိုက်ကျေးဇူးပါကျေတွတ်တပါလေလို့သမီးဟမ်ကိုယ်ထုတ်ပြပါလားသမီးကိုရထားပါထားသမီးကိုစိန်ထုတ်မနေထထနေသမီးမလုပ်ပြီးတော့ဦးမှာသူ့ဦးမှာသူ့ဖေရလဲမာကြည့်အောင်နှစ်နှစ်24ရက်နေပြည့်မှာပါဒီဒွန်ဆက်ကလေးလည်းလက်ဆောင်လေးပို့ထားပါတယ်24ရက်နေမှာမွေးနေ့ပြည့်ရင်မဲ့အမေရိကကနေရောဒီရမပီကနေရောလက်ဆောင်လေးတွေပို့ပေးရကျေးဇူးများကြီးတင်ပါတယ်ခိုင်းပုံမတိတ်ဖြစ်တာပါတခြားပေးလက်ဆောင်လေးအများကြီးလက်ခံရရှိထားပါတယ်ရှင်အော်သူ့ဖေကိုစောင့်နေတာဖေဖေထားရတော့နေမထားရတော့သူ့အင်ဂျီလေးပြရတော့အင်ဂျီလေးမှာသူ့ထော်ပေးထားအမေရိကပို့ကအင်ဂျီလေးပြပေးလိုက်ဆက်ဆောင်ထားဟိုထားမာဘီလီယံဘီလီယံအပြိုကြီးဖြစ်နေပြီအပြိုကြီးဒီဘက်လက်ဒီဘက်လက်တတိတတိကကြည့်နေမှာဆိုလို့တတိကိုကျေးဇူးတင်ပါတယ်လို့အင်ဂျီလေးပြလိုက်ပါအောင်အင်ဂျီလေးခလေးကိုတမီးကအမဒီဆက်ဆောင်တော့မှာဒါတမီးကိုဒီဆက်ထက်ဒီဆက်ထက်တိတ်လိုက်တိတ်လိုက်ဒါအမေရိကလက်ဆောင်ပေးထားအင်ဂျီလေးတွေပါစောင့်နေဟေးစောင့်နေဟေးဒီမှာတတိကိုကျေးဇူးတင်ပါတယ်ပြောလိုက်အောင်လေတတိလက်ဆောင်ပေးရအူးကြော်မျိုးကပြောလိုက်အောင်လေအူးကြော်မျိုးကလည်းဒီမှာတမီးတို့ဒွန်ဆက်တွေလည်းဒီမှာတီးလို့ရအောင်ပို့ထားတယ်ထည့်ပါအောင်နဲ့မအားသေးတွေရောမမေ့ရကိုမဆောင်အားသေးတွေရောဟာဒီမှာတီးသူ့ရဒီမှာသူ့ရဟာထည့်တာဟာလည်းမကောင်းလားဒီမှာဒီအားသေးတွေရော
ဒီမှာဒီမှာဒါပါလဲဒါပါလဲသမီးမသမီးကအားစေးလေးကားမီလေးစားမစားမလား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 ဖောက်ကြည့်မယ်ဗျာဂျယ်လီလေးတွေသမီးမကြားဂျယ်လီလေးစားမလားဖောက်ဝင်မယ်နော်ဂျယ်လီဖောက်ဝင်မယ်နော်ဒါကလေးဟွာမမခင်မျိုးဆိုပေးတဲ့ဥစ္စာပဲအများကြီးပဲပေးလိုက်တာအဝတ်စားရရောဟောဒီမှာချက်လာသိမကြဘူးတတိတတိပြလာကြမလူကအင်ဂျီချစ်တယ်ဟုတ်လားဟဲ့လှလိုက်တာဘာတို့ခါလေးလဲအော်အင်ဂျီအင်ဂျီအော်လှလိုက်တာအင်ဂျီလေအင်ဂျီအော်သူကမပြနေလားဟောသမီးကအော်အင်ဂျီလေဟုတ်တယ်ဒါမှဒါလေးကဘာလို့လဲဘာလို့လဲအော်လှလိုက်တာအော်လှလိုက်သမီးမကြဘာမလဲရဲချစ်စရာကောင်းလိုက်တာအင်ဂျီကြီးပါအင်ဂျီကြီးပါအောက်စင်ပြီအင်ဂျီအပစ္စည်းတွေအများကြီးမဖောက်ထားတာအော်ဟုတ်တယ်ဒီမှာဟဲ့ဘောင်းမီလေးရလဲနှလုံးကြမ်းမီနှစ်နာလေးဘောင်းမီလေးနဲ့ဝမ်းဆက်အိုးဒါလေးနဲ့ကြည့်မယ်ဒါလေးကတတိကလေးဆက်ပေးတာလေးပါပဲဒီလေးကမကြအေးအေးမရောက်ခလာကဲဟဲ့မဟဲ့ဒါလေးချစ်စရာလေးတော့ဒါလေးရလဲချစ်စရာလေးလက်ဆောင်လေးပို့ပြရဒီလိုခေါ်ကဲဒီလေးကလားဒီလေးကဘာကြဟယ်လိုကြည့်ဖူးဖူးလောက်လာရှင်ဟာလက်နာလေးရောက်ပြီအိုးလက်နာဟာဒါလေးကဘောင်းမီလေးပါအမတန်းဖူးလေးဘောင်းမီလေးအိုးလက်နာဘာကြဲခါလေးရပါလေးမပြန်မောဆောင်လေးရအများကြီးအင်ဂျီယူလိုက်ဟေးဘောင်းမီလေးကိုချစ်ဘောင်းမီလေးကလည်းချစ်စရာကောင်းလိမ့်တာယေးဟက်ပီဟက်ပီကြညာရရင်ဝင်လို့ရပြီအင်ဂျီဘောင်းမီဘောင်းမီအင်ဂျီအင်ဂျီနော်ဟဲ့ပြီးလို့ရှိရင်ဒါလေးရောအော်ဘောင်းမီဘောင်းမီအာလှလိုက်တာဒီမှာအင်ကြီးခုမှအဝတ်ကြည့်ချင်နေပြီကောတမီးမလေးဟဲ့ဟောအင်ကြီးကလည်းအများကြီးပြရပါတတိယတတိယမီးကလည်းအများကြီးပြရဟုတ်ဒါလေးလှလိုက်ရတမီးရောကျဲလှလိုက်တာကျေးဇူးတင်ပါတယ် Happy Birthday ပို့တိလိုက်ညဘာနဲ့ No Watermelon ဘာနဲ့ငါဒါဘနနာလုံးနေဒါဖရဲသေးကိုဘနနာတဲ့ Watermelon ဘာနဲ့တဲ့မီးနဲ့လေ Watermelon Watermelon Okay banana လုံးနေတယ်ကြီးရငါသမီးရအိုးချစ်စရာလေးအိုး watermelon နာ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 သမီးကြိုက်ကြိုက်တယ်ကြိုက်တယ်ကျေးဇူးပါဒါပါလဲဒါပါလဲ watermelon အော်ဖျက်သီးစားပါဦးဖျက်သီးလေးအာဖျက်သီးစားမယ်အိုးကောင်းလိုက်တာကောင်းလိုက်တာကြည့်ကြည့်ဖျက်သီးစားဖျက်သီးလေးစားတာဖျက်သီးလေးစားတာအော်မြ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 ပြူသိတယ်နော်အိုးဒါလေးရဆက်နာအိုးရောမြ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 ပြူကြမှာအော်မြမြမြ happy happy သမီး happy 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 တရီ happy happy တီရီအများကြီးပုံမရအိုးဘောင်းမီရှင်စတောက်တင်လေးအိုးဘောင်းမီရှင်လေးသမီးဖခင်လေးရစားနေရောနော်ဘောင်းမီရှင်လေးရယ်အင်ကြီးလေးတွေရယ်အိုးနာနာအများကြီးလက်ဆောင်ပို့ပေးရကျေးဇူးပါကျေးဇူးတင်ပါပန်းလေးပန်းလေးသမီးပန်းပန်းလေးပန်းလေးအိုးyellow pa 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 this color yellow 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 oh na na သမီးကြိုက်လားကြိုက်လားကြိုက်တယ်အော်သူဝှက်ချင်နေပြီဟာကလေးကဝှက်ချင်နေပြီကလေးကဝှက်ချင်နေပြီ happy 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 လက်ခုပ်တီးပါလေလက်ခုပ်တီးပါလေ yeah အများကြီးလေအများကြီးပဲလက်ဆောင်ပေးရကျေးဇူးပါကျေးဇူးပါရှင်ကျေးဇူးတင်ပါတယ်လောက်ချီရမလဲတီးရလောက်ချီရမလဲဘယ်လိုလောက်ချီရမလဲဘယ်လိုမျိုးလဲအဲကျေးဇူးပါ။အိုးကြောင်မျိုးလည်းကျေးဇူးတင်ပါတယ်လို့ဒီမှာဘုံတိမယ်။ခါကြီးလည်းလက်ဆောင်ရောက်ထားပါတယ်ဒီဒီတန်းဆက်။ဒူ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 ရှင်ညံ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 နည်းနေရနည်းမရသေးချင်ပါတယ်ညံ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 တတလာတတတတတတတ Frankie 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 အာပြေးလိုက်တော့ကျေးဇူးတင်ပါတယ်ရှင်